ကျွန်တော်တို့ဖုန်းတွေကိုသုံးဆွဲတဲ့အခါမှာဒီအဖွင့်ပိတ်ကလေးတွေကျွန်တော်တို့ပါဝါဘတ်တန်ကိုသုံးရတာမဟုတ်ဖက်နဲ့ဒီ screen time အောက်ကို10 second လောက် battery တက်တာအောင်15 second 10 second လောက်ထားတဲ့တငယ်ရင်းနေနေနဲ့ဒီဖုန်းရဲ့ဒီ power button လေးကိုမကြာခဏသွားပြီးတော့ကျွန်တော်တို့သွားသွားပြီးတော့ဒီမှာဒီမှာ screen သေးသွားတဲ့ကြောင်းကျွန်တော်တို့ပြန်ပြီးတော့ဒီလို power button ကိုသွားသွားပြီးတော့လှုပ်ရတဲ့အနေထားရှိပါတယ်ကြာလာတဲ့အခါကျွန်တော်တို့ရဲ့ power button ဟာညောင်းလာတဲ့သဘောရှိပါတယ်ခင်ဗျာဒါကြောင့်ဒီလိုမျိုးနှိမ်သွားခဲ့သည်ရှိတော့ဘေးကဖုန်းဘေးက power button ကိုအဲဒီလိုသွားသွားပြီးတော့မကြာခဏလှုပ်နေရမယ်အစားဖုန်း screen ကိုလက်နဲ့ထောက်လိုက်တာနဲ့ကျွန်တော်တို့ဒီ screen လေး on လာတဲ့ပုံစံမျိုးလေးကိုကျွန်တော်ဒီနေ့မျှဝေသွားမှာဖြစ်ပါတယ်အဲ့လိုဘလို့အဲ့ဒါကိုဘလို့လုပ်ရမလဲဆိုရင်မိတ်ဆွေတို့ကိုကျွန်တော်ဒါကြားသားသွားမှာဖြစ်ပါတယ်ဟိုအမတန်လွယ်ကူပါတယ်သို့တော်မသိသေးတဲ့ပုံကူများအတွက်ကျွန်တော်မျှဝေရခြင်းဖြစ်ပါတယ်ခင်ဗျာဖုန်းကိုလော့ဖွင့်ပါမယ်ဟုတ်ကဲ့ကျွန်တော်တို့ setting ကိုသွားမှာပေါ့သွားရမှာဖြစ်ပါတယ် setting ကိုဝင်လိုက်ပါ setting ဝင်ပြီလို့ရှိရင်ကျွန်တော်တို့ဒီမှာ lock screen ဆိုတာရှားရမှာဖြစ်ပါတယ် lock screen ကိုဝင်လိုက်ပါဒီပေါ်မှာ double tap to wake or turn off screenwhen device to lock ဆိုရဟာလေးက off ဖြစ်နေပါတယ်အဲ့ဒါလေးကိုကျွန်တော်တို့ on ပေးရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင်ကျွန်တော်တို့ကြမ်းထွက်လိုက်ရုံပါပဲအမတန်လွယ်ကူပါတယ်ခင်ဗျာ screen ကိုကျွန်တော်ခဏရပ်ထားလိုက်ပါမယ်ဒါကိုလက်ကလေးနဲ့နှစ်ချက်လောက်တောက်လိုက်ပါဟုတ်ကဲ့ screen လေးပေါ်လာဖြစ်ပါတယ်ခင်ဗျာ8ဒီဖုန်းလေးက screen time ကိုကျွန်တော်က5 second လောက်ပဲထားထားတဲ့အတွက်ကြောင့်ဒါမကြာခဏ screen သေးနေတာဖြစ်ပါတယ်အဲ့ဒါလေးကိုဒီလိုကြီးသွားလောက်ရပါတယ်အဲ့တော့ power cloud တွေကအမတန်မှနာပါတယ်ခင်ဗျာဒါကြောင့်ကျွန်တော်ကဒါကို double tap ကလေးနဲ့ဖုန်းမြင်တွေကို double tap ကလေးနဲ့လုပ်တဲ့နည်းစနစ်ကိုမိတ်ဆွေတို့ဒီနေ့မျှဝေလိုက်ရခြင်းဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဖုန်း screen လေးဟာပွင့်သွားပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီ video ကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ